မေးမှာရလုံနေနေဘလို့ဆဆအေးမချပြင်မဲ့ရတဲ့ရွာတဲ့မှာတော့အားလုံး ਨੇ ချစ်ချိဖို့တင့်မြတ်ဖို့လိုအပ်ပါတယ်ဒီလိုပါဘင်းမြန်မာဟာ NL အစိုးရတက်လက်ထက်မှာဒီမိုကရေစီလူ့ခွင့်ရင်း ਨੇ ငြိမ်းချမ်းရေးတိုးတက်ရရှိဖို့ရုံးခံစူးစမ်းရလို့တစ်ဖက်မှာလဲကဘာနိုင်ငံအားလုံး ਨੇ တင့်မြတ်ဖို့ချစ်ချိဖို့စူးစမ်းရပါမယ်ဒါတော့ NL အစိုးရတက်လက်ထက်နိုင်ငံရေးမူဝါဒဘယ်လဲပါလဲဒီကြောင့်နေကို ဒီကနေ့ဒီဗီဒီယိုလေးစစနေတော့မှာပါကျွန်တော်ကမျိုးသား ဒီနေ့ကျွန်တော်ဆွေးနွေးမယ့်အကြောင်းအရာက NLD အစိုးရလက်ထက်မှာနိုင်ငံရေးမူဝါဒဘယ်လိုရှိသင့်လဲဘယ်လိုရှိရင်မြန်မာအတွက်အကောင်းဆုံးဖြစ်မလဲဒီကြောင်းဆွေးနွေးမှာဖြစ်ပါတယ်။ပထမဆုံးကျွန်တော်ပိတ်သက်ကိုဦးဆောင်ဆွေးနွေးတဲ့လေယုံနဲ့မိတ်ဆက်ပေးလိုပါတယ်။ကျွန်တော်ရဲ့ညာဘက်ကပုဂ္ဂိုလ်ကတော့အမျိုးသားညွန်မောင်ဆွေရ် NCGB ရဲ့ကုလသမဂ္ဂဆရာကိုစလေဟောင်းဒေါက်တာတောင်းထွန်းဖြစ်ပါတယ်။ညာဘက်ကပုဂ္ဂိုလ်ကတော့အမျိုးသားလွှတ်တော်အမတ်ဖြစ်ပြီးတော့အမျိုးသားလွှတ်တော်နိုင်ငံရေးဆက်ဆံရေးလွှတ်တော်ချင်းချစ်ကြည်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးကော်မတီဝင်ဦးမောင်မောင်လည်းဖြစ်ပါတယ်။ကျွန်တော်ညာဘက်ကပုဂ္ဂိုလ်ကတော့ဘဒဗျံစိုင်းဆရာနိုင်ဦးဦးနိုင်ဦးဖြစ်ပါတယ်။ညာဘက် မြန်မာနိုင်ငံဆိုင်ရာဆရာဆရာမများအဖွဲ့ချုပ်တခါရန်ကုန်တက္ကသိုလ်နိုင်ငံငါဆက်စရင်ပညာရေးပညာဌာနရဲ့ကတိကတောက်တာတန်းလွင်ဖြစ်ပါတယ်ပထမဆုံးကျွန်တော်ဒေါက်တာတောင်းထွန်းကိုမွေးတင်တာကပြီးခဲ့တဲ့ဧပြီလ22ရက်နေ့မှာပထမဆုံးအမျိုးသမီးနိုင်ငံရေးဝန်ကြီးဖြစ်တဲ့ဒေါက်တာဆန်းစုကြည်ကနိုင်ငံငါတန်တမာနေခေါ်ပြီးမြန်မာနိုင်ငံနိုင်ငံရေးမူဝါဒအကြောင်းကိုရှင်းပြပါတယ်ကျွန်တော်နားလေတလုံးကတော့နိုင်ငံအလုံးနဲ့ချစ်ကြည်တင်းမြတ်တဲ့မူဝါဒချပါဒေါက်တာဒေါက်တာတောင်းထွန်းဒီတက်ပို့ပြီးတော့ဗာနားလေလေရေဦးရပဲဆန်နေလာ ဗမာပြည်ရဲ့နိုင်ငံ जाय မူဝါဒတမိုင်းကြည့်မယ်ဆိုရင်တော့ကလ랏တဲ့ကျွာရဲ့နိုင်ငံ जाय မူဝါဒเนาะကျွန်တော်တို့ငញ្ញန်းစွာဒူရှင်းထွေးနေတိုင်းမူဝါဒအဒီဖြစ်ပေါ်ခဲ့တဲ့တမိုင်းကြောင်းကိုကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကစီအိတ်ခစ်ကာလမှာဝင်ရိုးစွနှစ်ဖက်ပေါ့ community osu ရင်းရှင်း osu ဘယ်မှာဘယ်ဘက်ကူမှာဘယ်မလိုက်တယ်ရှားနေမယ်ဆိုရတာဒါအကောင်းဆုံးနိုင်ငံ जाय မူဝါဒလို့တုံးတယ်ဒါပေမဲ့လို့ဒီနေ့ခစ်ကဝင်ရိုးစွနှစ်ခုလေးရှိတဲ့ခစ်စီအိတ်ကာလမဟုတ်ဘူး multi polar world ကိုခေါ်တဲ့ဝေယုဇွအများကြီးဆိုလိုတာကအင်အားကြီးနိုင်ငံအများကြီးပေါ်လာတဲ့နိုင်ငံအဲတော့လက်ရှိနိုင်ငံရေးမူဝါဒတော့ဆန်းစစ်ပြောတဲ့နိုင်ငံရေးမူဝါဒတတ်တဲ့ပူကောင်းတဲ့မူဝါဒတွေအသစ်တစ်ခုတွေကျွန်တော်တို့စဉ်းစားစရာတွေဖြစ်ဆွတ်စရာတွေလိုအပ်လာမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဝေယုဇွအများကြီးရှိလာတဲ့နိုင်ငံကဆက်ဆံရေးနဲ့ပြည်ထနာအသစ်တွေပြည်ထနာအသစ်တွေဆိုတာကဒါရာသီဥတုပြောင်းလဲမှုအကျမ့်ဖက်မှုဘာသာရေးအစွန်းရောက်မှုနောက်လူ့အခွင့်အရေးနဲ့ နိုင်ငရကတရားဥပဒေ။နောက်နိုင်ငံတခုချင်းစီရဲ့အချုပ်အချာအာဏာပိုင်ဆိုင်မှုဒီအာဏာပိုင်ဆိုင်မှုအခြေခံပေါ်မှာဝင်ရောက်ဆက်ဖွဲ့မူဝါဒနဲ့နောက်တစ်ခုကအချုပ်အချာအာဏာပိုင်အာဏာပိုင်ဆိုင်မှုစော်ရနိုင်ငံသဘောဖြစ်တယ်။လူ့အခွင့်အရေးနဲ့ညီညာရေးလူသားတရားလုံးနဲ့ဆက်စပ်လာလို့ရှိရင်နိုင်ငံငါကမိသားစုကအကအွယ်ပေးရမယ်။ဆိုလိုတာကအတိုင်းအတာတခုတိဝင်ရောက်ဆက်ဖက်ရမယ်ဆိုတဲ့သဘောဒါ ဒီအခြေခံနေပေါ်မှာနိုင်ငံခြားမြူဝါဒကိုကျွန်တော်တို့ကတိဆောက်ဖို့လိုအပ်တယ်ပို့ပြီးတော့တိတိကြကြရက်တီးဖို့လိုတယ်တွားဖို့လိုတယ်နော်ရက်တီးဖို့လိုတယ်ဆက်ပြီးကျွန်တော်ဆွေးနွေးပါမယ်ဒေါက်တာတောင်းထွန်းကတော့ပြင်ပကပညာရှင်ဖြစ်နေတဲ့သဘောဒေါက်ဆန်ဆွတ်ကြီးမြူဝါဒအပေါ်မှာဒီတဲ့ပို့ပြီးတော့အသေးစိတ်သွားရမယ်သဘောပြောတယ်ဥပမာောင်းလဲကြတော့ NLD ကဖြစ်နေတယ်လူထုတကယ်လုံထောက်ခံမှုနဲ့တက်လာတဲ့အစွဲဖြစ်လာတဲ့ NLD ရဲ့ခေါင်းဆောင်လူထုခေါင်းဆောင်နိုင်ငံခြားဝင်ကြီးဒေါက်ဆန်ဆွတ်ကြီးကိုလွတ်တော်ရဲ့ နိုင်ငံရေးအရနဲ့ဆိုင်တဲ့ကောမတီကဘယ်လောက်ထိတက်မတ်ထင်ချောင်းလို့ရနိုင်ပါ့မလဲဒေါ ን ဆန်းစုကြည်ရဲ့ဒီနိုင်ငံကြရေးမူဝါဒအတိတ်ဟိုကျွန်တော်တို့အပိလာ20ရဲ့နေ့မှာထုတ်ပြန်တင်ပြခဲ့တယ်ဒါကဘာလုံးသိတယ်ပေါ့ဒါနိုင်ငံတနေနိုင်ငံရဲ့နိုင်ငံကြရေးမူဝါဒကိုကမ္ဘာသမိုင်းမှာပဲပြန်ကြည့်ကြည့်ဘယ်တော့မှကျွန်တော်တို့အတိတ်တစ်ခုလုံးရေးဆွဲလို့ဆိုတာဘယ်တော့မှမရနိုင်ဘူးဒါပညာရှင်တွေလက်ခံထားတဲ့အချက်တချို့ဒါပေမဲ့ကျွန်တော်တို့အစားပေးမှုအစီအစဉ်ကိုတော့ကျွန်တော်တို့ပြောင်းလို့ရတယ်ဒီမှာအန်တီရဲ့ ဒီန so. okay. ိုင်ငံ जाय ဝင်ကြီးရဲ့ထူးခြားချက်တစ်ခုကဘာဦးစားပေးလဲဆိုတော့ဒါလူမှုခြေပြုတ်နိုင်ငံ जाय ဘူလာဒါဟာမြန်မာတိုင်းမှာကြီးရင်ဘယ်တော့မှာမရှိခဲ့ဘူးတယ်လူမှုခြေပြုတ်ဆိုတာနိုင်ငံ जाय ဘူလာချားနေမှာပြည်သူပြည်သူချင်းချားဆက်ဆံရည်ပြည်သူချင်းစပတ်ပေါင်းဆောင်ရွက်ရည်အဲ့ဒီဟာကိုဒါတွေလည်းအခြေပြုတ်တွားရမယ်ဒါမှအောင်မြင်မယ်အခြေပြုတ်ပြီးတော့တွားခြင်းအဖြစ်အောင်မြင်ပဲဒါပေမဲ့အဲ့ဒီမှာကွဲပြားခြားနားမှုတွေရှိနိုင်တယ်အဲ့ဒါကိုတော့ချင့်တတ်မှုအသိနဲ့တွားရမယ်လို့ပြောပါတယ်ကျွန်တော်တို့ဒါပညာရှင်တွေရဲ့ယူဆချက်ရ နိုင်ငံညားကြီးမူဝါဒဆိုတာဟာပြည်တွင်း내ကမူဝါဒတွေရောင်မြတ်ဟတ်မှုလို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့လက်ရှိဖြစ်နေတဲ့ဒီပြည်တွင်းအခြေအနေတွေဟာကျွန်တော်တို့သုံးသပ်ရပါလိမ့်မယ်အဲဒါလို့ဆိုတော့ကျွန်တော်တို့ဟာအတိတ်တွေကိုကျွန်တော်တို့ရေးဆွဲလို့မရနိုင်ဘဲနဲ့ဦးစားပေးမှုအစီအစဉ်ကိုတော့ကျွန်တော်တို့ဒီအသာပေးလို့ရမယ်လို့ကျွန်တော်တို့ထင်တယ်အဲဒီဦးစားပေးမှုကျွန်တော်တို့ဆက်ပြောပါမယ်ဒီနိုင်ငံညားကြီးမူဝါဒမှန်ကန်ကောင်းမွန်အကျိုးပါရှိမှာမှန်ကန်မကောင်းမွန်ရုတ်ရော်သွားစေရပါရှိနိုင်ငံတိုင်းနိုင်ငံအတွေ့ ဟိုကနပြော်ကြလို့ပေါ့လေပထမကျွန်တော်တို့ဘဲမလိုက်ဘူးဆိုတဲ့မူဝါဒပေါ့လေအဲ့ဒီဥစ္စာကကျွန်တော်တို့အဲ့ဒီကာလာတုံးကဟို blog တစ်ခုဂျာလေပြော်မနာဒီသဘောတရားကြီးဟိုဒီမိုကရက်တစ်အုတ်စုเนဒီဘက်ကလက်ဝဲအုတ်စုဂျာတဲ့ဂျာ မှရှိနေတဲ့အခြေအနေမှာကျွန်တော်တို့ဖိရတာပေါ့ဟိုအားရအကောင်ဆုံးစိကြကျွန်တော်တို့ရှင်းသုံးမြောက်အောင်ဒါပေမဲ့ဒါရောအရင်ကာလမှာဟိုအကောင်ဆုံးလို့ကျွန်တော်တို့ပြောလို့မရဘူးမရပါဘူးအခုတခါဟိုဗက်မလိုက်ဘူးဆိုတာဒီခါမှဘာဖြစ်နေလဲဆိုတော့ကျွန်တော်တို့60တင်းကနေစပါပြီအခုထိอ่ะအရင်ကဂရုတ်ကျင်းလို့ဖြစ်နေအာနာရှင်ကြီးကဂရုတ်ကျင်းလို့ဖြစ်နေကျွန်တော်တို့နောက်ရက်တက်လာတယ်သူရဲ့ပထမဆုံးတရွေဝင်ဖြစ်ဖို့ကဘာလို့လဲဆိုတော့ကျွန်တော်တို့ရှယ်ကျိုးနေကိုပေးလိုက်ရတယ်ဟုတ်လားဒါတခါကျရင်ဒီ ဟို62ကနေပြတော့ဒီဘက်ထိအာနာရှင်ဒီမှာဘာတော့လာတယ်လဲဆိုတော့ခုနကပြတရံဇာတာအရင်မြစ်ကိုတော့ဒီပလိုမစီလိုေလောက်လာတယ်လေတရံဇာတာကိုဂျားကန်နိုင်ငံကြီးဂျားခံပြီးတော့နိုင်ငံကြီးဂျားမှာတုံးနေပြီဆာအဲနိုင်ငံကြီးဘူဝါဒဆူရဘာလဲဘာကြောင့်ရေးကြည့်ရနိုင်ငံကြီးဘူဝါဒတော့အဓိကကိုနိုင်ငံဂျိုးစီပေါ့နော်ပြည်ရင်းခြေနေပြည်ပခြေနေနဲ့ခြေဆက်ပြီးတော့အကောင်းဆုံးဖော်ဆောင်နိုင်မှုဂျေးဆွဲရတဲ့ဟိုဘူဝါဒတစ်ခုဖြစ်တယ်ကျွန်တော်ဒီတပည့်ပြည်သက်တွေပြည်သူတွေညီမနိုင်ငံတစ်ဝမ်းတစ်ကမ္ဘာလုံးအချင်း သူနော်ဆိုင်ဆိုင်မှာလေအားလုံးပြည်ရင်းရဲ့အခြေအနေဆိုတော့မှကျွန်တော်အကုန်ပါသွားပြီနိုင်ငံရေးဘုရားတဲ့သူနဲ့ဝေးမှဟုတ်ဝေးမှလို့ဒီကပြည်ရင်းဆိုတဲ့အထက်မှကျွန်တော်ပမိုင်းကြောင်းအချက်လက်လပါဝင်ပထွေအချက်လက်လောပထွေဆိုတဲ့နေရာမှာကျွန်တော်ပါလာမယ်နိုင်ငံရွယ်စားပါလာမယ်ဂျီမီတောတောက်တဘွားနေသားနေသားပါလာမယ်နောက်တော့အဲ့လူတွေရဲဆင်းရဲချမ်းသာအခြေအနေကျွန်တော်ရည်ကြင်းမှုဒလိထုံးစက်ကိုယ်ဝယ်မှုဒီဟာကြီးအားလုံးဟဲ့နိုင်ငံရေးဘုရားတော့ပေါ့ဒီဟာကြီးခြေပြုတ်ဘာကျွန်တော်နိုင်ငံရေးဘုရားတော့တခုရေးဆွဲရအောင်မယ် ไอ้ย <s> um <ple a> ี <quiet> okay. ้ซวยแล้วมันกูเปลี่ยนชื่อเฉยๆทุกเรื่องเราก็ลองคอนซิเดอร์แท้ตัวสร้างแล้วไม่เอากบ้าณาไงฉีนี้เนี่ยเราရှင်ตวยไปแล้วมากูณาไงโจสีว่าอ้าวกองซุบูโลพอซ้อมแล้วสร้าถ้าเราณาไงมูวะล่ะเออด็อกเตอร์ตองทองคุณน่ะซวยนิดหน่อยเสร็จแล้วไอ้ฉีเนี่ยเปียงทวาไปคุณน่ะเปียวโลณั่พัดเดอูซุณั่พัดเดหม่อทออูติชาซินซาเสียอย่างอายชิละอาจารย์พัดมูดินี้กบ้ามาဖြစ်ในเรื่องเกษสะยาเตือนเปียงแลมูดิปูลောင်นี่ละเกษสะดิเนาะนอลูอขืนนี่เกษสะดิอะမျိုးดายอปาลาอมล่ะโอ๋ตะเราณาไงมูวะล่ะก็ฉะในขณะมา နိုင်ငရအတိုင်းဝိုင်းနိုင်ငံမှာမိသားစုမှာကိုယ်နိုင်ငံပုံရိပ်ကဘယ်လိုရှိလဲဒီပုံရိပ်ကောင်းမွန်ရရလဲရေးကြည့်ပါရယ်နိုင်ငံပုံရိပ်ဆိုဘာပြောလို့တိုင်းပြည်ရဲ့ပုံရိပ်တိုင်းပြည်ပုံဆိုးရမှာမဟုတ်ဘူးဒီမိုကရေစီအဆိုးရအဲ့ဒီတက်ကြပြတ်ပါတယ်เนาะကျွန်တော်တို့တိုင်းပြည်ကနေ့ပုံရိပ်ကိုကျွန်တော်တို့ပြင်ကြည့်လွတ်လပ်ရေးတက်ကြတော့နိုင်ငံသားရဲ့မူဝါဒနဲ့ကျွန်တော်တို့နိုင်ငံပုံရိပ်ကောင်းခဲ့လွတ်လပ်ရေးတက်ကြတော့ဆိုပြီးမဲ့နေရာတိုင်းတော့းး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 း ကဲအမှန်တရားအခြေခံတရားမျှတမှုအခြေခံပေါ်မှာဗေဒန်စစ်ဆန့်ကျင်ရေးကန့်ကွက်ခဲ့တယ်เนาะနောက်တစ်ခုနျူကလ িয়ার ဆန့်ကျင်ရေးเนาะကျွန်တော်တို့လက်နေရှော့ချရေးเนาะဒါနဝတခေနအပခေလက်မှာလေဒီဘက်မှာဗမာပြည်ကနံမရရတယ်တိုးတော်လေပဲဗမာပြည်ဟာကနေ့နိုင်ငံတကာအတိုင်းဝိမိသားစုမှာနံပါတ်1လူ့အခွင့်အရေးချိုးဖောက်မှုအရာကနေ့အထိကုလသမဂ္ဂကဆုံးဖြတ်ချက်ချနေတော့မယ်နောက်တစ်ခုကကမ္ဘာလုံးဆိုင်ရာပြည်ထောင်နာရေး เนซาဖြတ်ကျော်ရည်ရွယ်မှုတွေကျွန်တော်တို့ပြမနိုင်ငံတာဝန်မကင်းမှုဖြစ်မှုရေးဆေးဝါးကိစ္စတွေလူကုန်ကူးမှုကိစ္စတွေယောဂပြန့်နှံ့မှု HIV အပအဝင်ဆိုတော့ဒီအပိုင်း၄ပေါ်မှာပထမတစ်ဆင့်ကကိုယ့်ရေပုံရိပ်ကိုကိုကောက်အောင်လုပ်အောင်တော့ပါးနိုင်ငံကြီးဆိုကျွန်တော်တို့သိလို့ရှင်းရှင်းတခုတယ်မဟုတ်နော်ခုဟုတ်အကြောင်းအရမ်းအားဆက်ဆက်နေတယ်เนาะနောက်တစ်ခုကကမ္ဘာ့မိသားစုအဖွဲ့ဝင်တို့မဟုတ်ဒေသဆိုင်ရာအာဆီယံမိသားစုအဖွဲ့ဝင်အနေနဲ့ရှိတဲ့တာဝန် အစီအစဉ်ကျွန်တော်ဆက်ပြီးတော့ဆွေးနွေးပါတော့ခုနအမျိုးသားရေးတိကျတဲ့နိုင်ငံရေးဆက်ဆက်တလားဘယ်လူမျိုးဖြစ်ဖြစ်ကိုယ်လူမျိုးကိုချစ်တာပဲအဲဒီနေရာမှာသို့တော်လေပဲเนาะကျွန်တော်တို့အချို့ကတော့ခုနကပြောခဲ့ပြီးအချို့ချအာနာပါိုင်နိုင်ငံငါတို့နိုင်ငံထဲမှာငါတို့လှုပ်ချင်တာလှုပ်မယ်ဆိုတော့ခေတ်ကကုန်သွားပြီ၂၁ရာစုမှာအချို့ချအာနာဒီနှိုင်းရသဘောတရားဖြစ်တာတစ်ကဘာလုံးကလက်ခံထားတဲ့နိုင်ငံတကာတရားဥပဒေတွေနိုင်ငံတကာလူ့အခွင့်အရေးဆိုင်ဆိုင်ညုံးတွေ တရီက um ိုလိ so, okay. oh, ုက်လာဖို့တော့နိုင်ရတဲ့ဘောဆိုတဲ့ဘောကဟိုနှာရှုံမှာဆိုလို့လုံးဝအပြက်ကြီးမဟုတ်ဘူးအချို့ချာနာငါတိုင်ပြီးတယ်မှာဖြစ်နေကိစ္စမင်းတို့ဘာမှလာမလုပ်နဲ့လို့ပြောလို့မရတော့မရဘူးမတရားတာလုံးနေတော့နိုင်ငံကြီးကပါလာမှာပဲတခြားနိုင်ငံတွေကပါဆက်မှာပါအဲ့ဒီနိုင်ငံကြီးရဲ့စံမီမမီစစ်စေးမှုကိုလဲလက်ခံနိုင်စွမ်းရှိရဆရာအမျိုးသားရေးနဲ့ပြောသူတို့ဆရာတက္ကူပြောကြတယ်ဗျာနိုင်ငံမှာဒိဗက်ဖွင့်ဆိုချက်ကောင်းအောင်ဖွင့်မှုလိုတယ်မိုးမိုးမေးဝါတော့ကတော့သိပ်မရှင်းဘူးအမျိုးသားရေးကိစ္စအဲ့ဒီမှာအမျိုးသားရေးကိစ္စဆွေးတဲ့မှာန یشنل အမျိုးသားချိုးစည်းဝါ အမျိုးသားချိုးစည်းဝတ်ဆွဲတဲ့မှာကုန်ပါတယ်ကုန်ပါနိုင်ငံသားနိုင်ငံနေမှာလေနိုင်ငံနဲ့ပတ်သက်ပြီးတော့အမျိုးသားရေဝါးဓာတ်ရှင်တယ်အမျိုးသားရေးဆွဲတဲ့မှာဆင်းကြည့်မှုဆရာကနေပြောတဲ့လူမျိုးကြီးခွဲကြတာဗာပွဲကြတာဒါလည်းပါလာနိုင်တယ်ဒီမှာပုံမလဲလဲပြောရရင်ပြီးခဲ့တဲ့ရက်ပိုင်းမှာဗယ်တန်ရုံရှေ့မှာရ ेंजर စကလုံး30ဆွဲမှုနဲ့ပတ်သက်ပြီးတော့음ပြောကြဆိုကြဆန္ဒပြကြသပိတ်မှောက်ကြဒါရီအမေရိကန်နဲ့မြန်မာနိုင်ငံသားကြီးနိုင်ငံတန်တမာရေးမှာအဖို့ထစ်တွေဖြစ်လာနိုင်တယ်အဖို့ထစ်ဘာလို့ကျွန်တော်တို့စဉ်းစားကြ မလို့ဦးလာမရှိဘာမှမဟုတ်စဉ်းစားရဒီရာလုံ့ဝဒီရခိုင်ပြည်ပတနာဒီပြည်ပတနာကျွန်တော်တို့ဒီလာမဲအင်ကမ်းမီအန်နတ်တော့ဒီအန်အေဒီအစိုးရတို့ကတော့တကယ်ရေးကြီးတဲ့ challenges တွေခုပဲဒီမှာတက်လာတဲ့ဒေါံဆက်စစ်စိုးရနေနဲ့ human rights ကိုအခြေခံမှာ universal ဟိုတကပေါင်းလုံးကလက်ခံလာတဲ့စံနှုန်းပေါ့အခြေခံပြီးတွားလာဟိုကဆိုင်ပြောပါလို့အဲ့စံနှုန်းတွားရင်ကျွန်တော်တို့ဒီတွင်အင်အားစုနေထိတဲ့တိုးမ တကယ်လို့မသွားပဲနဲ့ဒီအတွင်ပြင်းကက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  human rights ဆိုတဲ့စကားလုံးတစ်ခွန်းမှာ तू ဘာပြန်ပြောသွားလဲဆိုတော့ we need to give the time အချိန်ပေးဖို့တော့လိုတယ်။ဒါကနေချင်းညာချင်းတရားစဲတဲ့ဒီပြတ်တန့်နေရလောင်းပရိုထွက်တဲ့ဖြစ်နေရဲဆိုတာရရှိချလာတဲ့အခါမျိုးဖြည့်ဆည်းဖို့တော့မလိုဘူး။တို့ရဲ့ဆန်လုံးကလူခွင့်ကိုပဲချိန်ခဏတာတယ်ဒီမှာခုနကအဲ့ဒါလေးကျွန်တော်ဆက်ဆွေးနွေးနေတယ်အောင်။ကဘာမှာတော့မြန်မာနိုင်ငံကိုကြည့်ညာညာကြီးဝါရားနဲ့ကြည့်လူခွင့်อยู่တို့ကညာညာပေတံကိုတိုက်တယ်။ဒေါံစမ်းစုကြီးလည်းကဘာဒီမိုကရေစီနဲ့လူခွင့်ပြရုပ်ဆိုပြီးအဲ့ဒါနဲ့တို့ကတွန်းနေဖိအားပေးတယ်ဖက်မှလည်းအမျိုးသားရေး ဒီမျိုးရေးပါတာကြီးခွဲကြရတဲ့အမျိုးသားရေးဝါဒီရဲခေါင်းထောင်ထားလာ။ဒီကြမ်းမ်းမှာကျွန်တော်တို့နိုင်ငံရေးမူဝါဒမှာလှလပပဘယ်လိုချိတ်ဆက်နိုင်လဲ။နိုင်ငံရေး policy မှာအမျိုးသားဝါဒကိုတော့ရှေ့တန်းတင်လို့လည်းမရဘူး။အဲတော့ငွေးမြူထားဖို့လည်းမလိုတော့ဘူးထင်တယ်ကျွန်တော်ပြတ်တော့မြင်တော့။ဒါပေမဲ့ဗဘာပြည်မှာတော့ပြဿနာရှိတယ်ကျွန်တော်တို့ ดูเรียกอะไรบ่ว่าจารย์ปุ๋ยเงินเลยเจอโหลยาเล็กเล็กขั่นไหนมล่ะไม่เล็กขั่นไหนเนี่ยลูกมันยาเลยนะครับโหผู้สาวนี่เพราะฉะนั้นคุณน่ะคุณอยากเค้าบอกเลยว่าดีนี่ปัฒนาเยดีนี่ปฏิปฏิดีนี่อจิสูงสังข์มุแล้วทุกก็ปัฒนาเย็นมิกาไอ้อี่อะไรผิดนี่แหละเจริญมาแล้วคุณน่ะเจอเมยเมโก้ในมาดอนซันสุจีบ่รู้ไถ่จ้องบ่เลยเต่มมาเลยอะมันผิดตัวเนาะโอเคลึดต่อซูราหา အစိုးရအဖွဲ့အစည်းကိုထိန်းကျောင်းရမယ့်အဖွဲ့အစည်းပဲဒါတရားဝင်လူတို့ကလည်းရွေးချယ်တင်မြှောက်ထားပေးတဲ့အဖွဲ့အစည်းကျွန်တော်တို့အခုအမျိုးသားလွှတ်တော်ရဲ့နိုင်ငံနကဆက်ဆံရေးတွတ်တော်ချင်းချစ်ကြည်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးဆိုတဲ့ကော်မတီရဲ့လုပ်ငန်းတာဝန်တွေမှာကိုကနိုင်ငံသားရေးဝန်ကြီးဌာနနဲ့ဒီနိုင်ငံနကဆက်ဆံရေးဌာနနဲ့သက်ဆိုင်နေတဲ့အဖွဲ့အစည်းတွေရဲ့လုပ်ရည်တူထုတ်ပြန်ကြညာရက်တွေကိုစောင့်ကြည့်ပြီးတော့ချမှတ်ထားတဲ့မူဝါဒတွေနဲ့လမ်းစဉ်တွေနဲ့မညီညွတ်ဘူးဆိုရင်ကျွန်တော်တို့ထောက်ပြဝေဖန်ရမယ်ဆိုတော့တာဝန်ကျွန်တော်တို့စီမရှိတယ်။ဒေါအောင်ဆန်းစုကြည်ကျွန်တော်လေးစားတော်လည်းပဲ ดองซันส <laughs> <laughs> ุจีเลล้วยไปพ้านี่เนาะเราเราเป็ดๆตาๆเราเราทอดปะနိုင်เนี่ยคึกอานล่ะเราเราไปทําပါอ๋อสวนะเลือดดองสวนะเลือดดองจะเปลี่ยนแทนช้องยี่ကိုจิ้นตองใบกล้วยอะเปี้ยหว่าสิยะวะเลยมั้ยส่องจีบาโหเราเราเห็นนะผู้ดองซันสุจีทอดเปียนจีน่ามาป้าอะไรก็ไม่ป่าวနိုင်ငံเจ้ามูวาระပဲဖြစ်စေဘယ်လိုပဲပြည်သူရေးရဆိုင်มูวาระပဲဖြစ်စေຄວင်းພິໂຍ ટો ເຕອໍ တော့ဆက်ဆက်လက်ဆွေးနွေးဖြည့်ဆွက်ဒါတွေရတော့ကျွန်တော်မျှော်လင့်နေတယ်ဆက်ပြောလာတာဒီမိုကရေစီလူ့အဖွဲ့အစည်းကိုဆက်ပြောလာလို့ကျွန်တော်ပြောလာမှာအဲ့မှာဒွန်ဆန်ဆီအေဗလာ20နှစ်နည်းနေမှာပြောရမှာသိပီကြီးမန်းချက်ကြီးနေတာမသိဘူးဒီနိုင်ငံရေးမူဝါဒအနေပြီးကပမာခေါင်းဆောင်ထိုင်နေတဲ့အဆင့်တန်း ठी ကိုသူကတွားလိုတဲ့ကြီးမန်းချက်သိကြီးကြီးမနေဘူးအဲ့ကြီးမန်းချက်ကရှေ့ကိုရှေ့ပြီးရဲ့ဆစ်ဆိုတာဒါကြောင့်လည်းဆိုတော့ပြီးရဲ့ဆစ်ဆိုတာလို့ကြီးကြီးသေးနေသိပြောခဲ့တယ်ကြီးကြီးသေးကြီးဆိုတာသူကကိုယ့်ကိုတောင်မှနိုင်ငံတကာအတိုင်းအဝိုင်းက no PR p r e b ခ oh ံရရတဲ u, u ့အ so နေထ e like, ာ u, i, းပေ ne, ai, na, ါမှာဥဆောင်နိုင်တဲ့အဆင်မရှိဘူးဒါပြည့်ဒီနေ့ဒီအချိန်ခါမှာကျွန်တော်တို့ကလွတ်လပ်ရေးပြည်စကာလရဲ့နိုင်ငံသားကြီးမူဝါဒနဲ့ကပတ်အရေးခင်းနေမှာဥဆောင်ခမ်းကဏာပာဝင်ခဲ့တဲ့တမိုင်းကိုကျွန်တော်တို့ပြန်ဖို့ထုတ်ပါတယ်။ဒါဆိုတော့ကျွန်တော်တို့ကမတမိုင်းရှိခဲ့တယ်လေ။เนาะကျွန်တော်တို့ဟာလာဒီဒီဘမ်လိုက်လှူရှားမှုကိုဥဆောင်နေတဲ့အချိန်မှာကျွန်တော်တို့ပါဝင်ခဲ့တယ်။ဘမ်လိုက်လှူရှားမှုကအဲ့ဒီတမိုင်းအဆင်နဲ့အဲ့ဒီနိုင်ငံကအခြေအနေမှာ มันกะเนี่ยสวดอะไรแตติเปียแกเนาะไอ้โลမျိုးเวနိုင်ငံကကရေးခင်းကိစ္စခုနကပြောလို့ Binance ပွဲကိစ္စ Down Africa အသားအရောင်ခွဲခြားမှုစัญญေးကိစ္စအဲ့ဒီမှာလဲပဲကုလသမဂ္ဂမှာနိုင်ငံကအတိုင်းအတိုင်းမှာကျွန်တော်ကဦးဆောင်ခန့်ကဏ္ဍကနေပြီးတော့ပါဝင်ခဲ့တယ်တနိုင်ငံနဲ့တော့မဟုတ်ဘူးတရားရေးရှင်းချင်တာဖြစ်နိုင်တယ်ဖြစ်နိုင်တာပေါ့ဖြစ်နိုင်တယ်ပေါ့ဖြစ်ကိုဖြစ်ရမှာဖြစ်နိုင်တာပေါ့ဘာလို့မဖြစ်နိုင်ရမှာလဲဇေတ္တတယ်ဦးเราကျွန်တော်တို့သတင်းပေးပို့ချက်တစ်ရက်ကိုကြည့်ကြပါဦးဗျာ မြန်မာနိုင်ငံဟာအရှိတောင်နဲ့တောင်အရှရဲ့စုံမှတ်မှာတရှိနေတဲ့နိုင်ငံဖြစ်ပြီးလူကြီးထူထပ်တဲ့တရုတ်နဲ့အိန္ဒိယနိုင်ငံသားများမှတရှိနေတာကြောင့်ပထဝီအနေထားအရမဟာဗျူဟာကြကြတရှိနေပါတယ်။ဒါကြောင့်စိန်ခုံမှုနဲ့အခွင့်အလမ်းတွေများစွာရှိနေပါတယ်။1956ခုနှစ်လွတ်လပ်ရေးရပြီးနောက်ပါလီမန်ဒီမိုကရေစီခေတ်ကာလကဝင်ကြီးချုပ်ဦးနုရဲ့နိုင်ငံကြာဆက်ဆံရေးဟာကမ္ဘာနိုင်ငံတွေနဲ့ချစ်ကြည်ရင်းနှီးတဲ့ဆက်ဆံရေးရှိခဲ့ပါတယ်။အဲဒီနောက်စစ်တပ်အာဏာသိမ်းကအချုပ်ခေစဉ်ကာလတလျှောက်မှာတော့ မြန်မာနိုင်ငံနဲ့ကမ္ဘာနိုင်ငံတွေရဲ့ဆက်ဆံရေးဟာအေးဆက်ခဲ့ပြီးစီးပွားရေးပိတ်ဆို့ရေးယူမှုတွေနဲ့ပါခံခဲ့ရပါတယ်။၂၀၁၀ရွေးကောက်ပွဲကနေတက်လာတဲ့စစ်တပ်အသွင်ပြောင်းအသိ seign ဆိုရလက်ထမှာအနောက်နိုင်ငံတွေနဲ့ဆက်ဆံရေးပြောင်းလဲတက်ဝင်လာခဲ့ပါတယ်။တိုးတော်ရေးယူပိတ်ဆို့မှုအချို့ကတော့ဆက်လက်ကြန့်ရှိနေသေးဖြစ်ပါတယ်။ ဧပြီတရနေ့ကနေစတင်တောင်းယူလာခဲ့တဲ့အဆိုအတမအနံငရကညနေစာမှာဥစားရှိဟန်ရှိတဲ့ငင်းငင်းနူပဲစုရှင်တောင်းဆဆူကြီးကမြန်မာနိုင်ငံတမန်တစ်ယောက်28ရောင်မြောက်နိုင်ငံခြားရေးဝန်ကြီးအဖြစ်တောင်းယူထားပါဗါရူရဲ့နိုင်ငံနှနိုင်ငံကြားမှာယင်းနှိမှုဆောက်တီဖို့ဒါဒီကိုအလေးထားပြီးတော့ပြောခဲ့တဲ့ကိစ္စဖြစ်ပါတယ်ဒါဒီတောင်းဆဆူကြီးကတော့လွတ်လပ်ရေးရရှိစဉ်ကတည်းကခြေသွုံးခဲ့တဲ့နိုင်ငံခြားရေးမူအတိုင်းဆက်လက်ဂျင်သွုံးသွားမယ်လို့ဆိုထားပါတယ်